丢了。金先生，这杯叫做味道肉，林某兄弟阿拉尼江南港网票，来丢。မမနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကများဖွဲ့ချုပ်နေရန်ကုန်တက္ကသိုလ်ကျောင်းသားတက်မကအဖွဲ့ရူဦးဆောင်ပြီး56နှစ်ပြည့် 7 July အခမ်းအနားကိုရန်ကုန်တက္ကသိုလ်ကျောင်းသားတက်မကအဆောက်အဦအောင်ရှိတဲ့ရင်းမြစ်နီမြေနေရာမှာကျင်းပခဲ့ပါတယ်။မြမနိုင်ငံရေးတမန်ရဲ့စာမျက်နှာတစ်ခုဖြစ်တဲ့ကျောင်းသားတက်မကအဆောက်အဦဟာစစ်အာဏာရှင်ဦးနေဝင်းလက်ထက်မှာဖောက်ခွဲဖျက်ဆီးခံခဲ့ရတာအခုဆိုရင်56နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။ဒီကနေ့အောက်မေ့ဘွယ်အခမ်းအနားမှာတော့84 85 86နိုင်ငံရေးအင်အားစုကျောင်းသားဟောင်းတွေတက်ရောက်လာခဲ့ပါတယ်။ဒီနေ့ကြာဆောက်ချင်တဲ့အခြေခံအဖြစ်နိုင်ငံရေးမှာရိုးသားဖို့တော့လိုလို့ကျွန်တော်တို့ပြောချင်တာကျောင်းသမဂ္ဂကိုတတိမှမပြုတ်အဆောက်အဦကိုစောင့်မယ်ဆိုတာမျိုးကဒီခန္ဓာကိုယ်ရှိပြီးတော့စိတ်ဝိညာဉ်မရှိဘဲနဲ့အိယာထဲမှာလဲနေတဲ့လူမမာတွေလိုမျိုးပဲအတိစိတ်သက်ပြောက်အဲ့တော့အဆောက်အဦတစ်ခုလုံးပြီးစောင့်မယ်ဆိုလို့ရှိရင်အဆောက်အဦမှာအဓိကဝိညာဉ်တစ်ခွဲဒီလိုလိုရှားခံစားနိုင်တဲ့ကျောင်းသားတွေရဲ့သမဂ္ဂကလူလက်ဆောင်တရားဝင်ချက်တိကျရရှိဖို့အတွက်အတိမပြုလို့ရတယ်။အခုအဲ့ဒါအရေးကြီးဆုံးဖြစ်ပါတယ်။အခုကျောင်းသမဂ္ဂလှုပ်ရှားမှုတွေဟိုလိုပိတ်ပင်ဒီလိုပိတ်ပင်ဟိုလိုတားမြစ်ဒီလိုတားမြစ်လုပ်နေတဲ့ညာကာလကသမဂ္ဂအဆောင်ဒီဆောက်ရေးလုပ်ငန်းစဉ်တွေနဲ့ရောဝိပဝံနေတယ်လို့ပြောချင်ပါတယ်။မြမသမိုင်းရဲ့အထင်ကြီးကျောင်းသားအရေးခင်ဖြစ်ပွားခဲ့ပြီးကျောင်းသားတွေချိန်မုံခံခဲ့ရတဲ့ဇွန်လ9ရက်နေ့မှာတော့နှစ်စဉ်နှစ်တိုင်းအောင်မေဝဲခန္ဓာတွေကျင်းပခဲ့ကြပြီမဲ့ပိတ်ပင်တားဆီးမှုတွေကတော့ဒီကနေ့အထိရှိနေပါသေးတယ်တိုက်ပြရေးအမျိုးသားလွတ်မြောက်ရေးမိတ္တကသစာဦးကိုလူမဆဲစွာဒိုင်းနမိုက်ဖြင့်ပြိုခွဲမှုကြောင့်ကြောင်းသားရာကျော်ကြာဆုံးခဲ့ဒီမှာ56နှစ်တိုင်ခဲ့ပြီမဲ့တနေ့မှမေမယာတီဖြစ်ဆိုဖြင့်တမိုင်းမဲဆက်ကြန့်ရှိနေတယ်ဖြစ်တက္ကသိုလ်တွေထဲမှာ7 July နဲ့ပတ်သက်ပြီးဆွေးနွေးပွဲတွေဟောပြောပွဲတွေနဲ့လှုပ်ဆော်သတိပေးပိုစတာတွေကိုပိတ်ပင်တားဆီးမှုတွေရှိနေပြီမဲ့ဒီကနေ့ဇူလိုင်လ9ရက်နေ့မှာတော့ကျောင်းသားထူဟာသမဂ္ဂအလံတွေကိုကင်ဆောင်ပြီးစိုက်ပျိုးရေးမှတ်တိုင်ကနေရန်ကုန်တက္ကသိုလ်ဝင်းထဲကရင်းမြစ်နီကိုလမ်းလျှောက်ချစ်တက်ခဲ့ကြပါတယ်။ကျောင်းသမဂ္ဂတောင်းမယူတော့ဘူးဆိုလို့ဒီကျောင်းသားမျိုးဆက်အောင်သူဦးအနေနဲ့7 July လမ်းလျှောက်ချစ်တက်ပွဲဂါရဝပြုလွဲဒီကြာဆုံးသွားတဲ့ရဲဘော်တွေကိုကျွန်တော်တို့အလေးပြုဖို့အတွက်ဒီနေရာကိုအမြဲတမ်းဆွေးနွေးရောက်ရှိနေတာဒါပုံစံဖြစ်နေပါတယ်။ဒီနေ့မှာပို့ပြီးတော့အမှတ်တရဖြစ်ရတဲ့ကျောင်းကတော့ဒီကျောင်းသားသမဂ္ဂဒီဟိုဘော်လှုပ်ရှားမှုတွေပို့ပြီးတော့အခုဆွေးရလက်ထက်မှာတိုက်ပင်တားမြစ်မှုတွေတွေ့ရတယ်ဆိုကျောင်းအာဏာပိုင်ဒီဘက်ကလည်းပဲကျောင်းသားရဲ့နိုင်ငံရေးမလုပ်ပါတဲ့ဆိုတဲ့အကြောင်းမျိုးမျိုးနဲ့တားမြစ်နေတာတွေ့ရတယ်။အဲ့တော့ဟောပြောဒီဆွနွေဝဲလေကျောင်းတက်ကူထဲမှာလုပ်ကုန်မပြုတ်သလိုအခုဆိုလို့ရှိရင်လေဒီ7 July အကြောင်းအမှောက်တော်သတိပေးတယ်ပုံတော်ဒီပိုစတာတွေဖတ်တာလည်းပဲချိန်ချုပ်နေတာကိုတွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကျောင်းသားတွေလည်းသားရဲရှိကြောင်းပြသဖို့ဆိုတော့အခုလိုကျွန်တော်တို့လာရောက်အဖြစ်ဖြစ်ပါ